အားလုံးကိုမင်္ဂလာပါလို့ထပ်မံပြီးတော့မိသားရတိတိကနေဆရာဆရာမများနဲ့သူကျမတို့လီဆွန်ညီကောင်မများအားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်ကျမတို့ဆက်လက်ပြီးတော့ဝူပြူကိုခွေသွားဖို့ရန်ဖြစ်ပါတယ်ပေါ့နော်ကျမတို့အတူတူကဝူပြူကိုခွေသွားဖို့ရန်ကျမဆာလန်150ခုမြောက်တော့ဆာလန်အငယ်တစ်ကနဲ့6တိကျမတို့အတူတူတူကဖတ်ဆိုခြင်းအဖြစ်နှုတ်ခတ်တော့ကိုဝန်ခံချရအောင်ပေါ့နော်ကျမတို့တွေ့ရင်150ခုမြောက်တော့ဆာလံအခိုင်ငယ်တိကနဲ့အငယ်6တွေ့ရင်ကျမတို့အတူတူကရွတ်ဆိုခြင်းအားဖြင့်နှလုံးသားထဲမှာခွန်အားယူဖို့ရန်ဖြစ်ပါတယ်ဗောနော်တွေ့ရင်အတူတူကဖတ်ကြရအောင်ဇာတ်ကင်ကိုချင်းမွန်းကြလော့ဘုံတော်ထင်ရှားရကောင်းကင်မျက်နှာကျက်ပေါ်မှာချင်းမွန်းကြလော့သူဆန်းတော်တကိုးတော်များကြောင့်ဇာတ်ကင်ကိုချင်းမွန်းကြလော့အလွန်တရာကြီးမြတ်တော်မူခြင်းရှိသည့်အတိုင်းကြီးမွန်းကြလော့သဘောမုတ်လျက်ဖျားခင်ကိုချီးမွမ်းကြလော့တယောနေဆောင်ကိုတီးလျက်ကြီးမွမ်းကြလော့ပတ္တာတီးလျက်ကခုံလျက်နှင့်ကြီးမွမ်းကြလော့ကျိုးနှင့်ပြည့်စုံသောသူရိယာကိုတီးလျက်နေခရာကိုမုတ်လျက်ကြီးမွမ်းကြလော့အတန်ကြေသောတန်လွင်ကိုတီးလျက်ကြီးမွမ်းကြလော့အကြီးဆုံးသောလီကွင်းကိုလည်းတီးလျက်ကြီးမွမ်းကြလော့အသက်ရှိတော်သူအပေါင်းတို့သာဝရဘုရားကိုချီးမွမ်းကြစေ။ဟာလေလုယာ။အမန်။ကျမတို့ဖတ်သွားတော်နှုတ်ကပတ်တော်အဖြစ်ရရောက်ချင်းစံတန်းကိုမင်္ဂလာဖြစ်ပါစေ။ကျမတို့ဆက်လက်ပြီးတော့ရရှိလာတဲ့ညီကိုမတော်မတွေလည်းချီးစွတ်တင်တယ်။ရမနမကွာပြင်းကလို့တဲ့ညီစဉ်လာတဲ့ဆူယိုလီစီဇန်ဒါဘုန်းတော်ကျစတဲ့ငါမင်းငါတို့လီစမေးတရားကိုစားကွာပြင်းခွားခွားဘက်ဖလန်ကိုအခေရှမောမငါအမတ်သစနေယူတဲ့ယိုလီစမေးတရားဖြစ်လာမလီဖြစ်လာဘဲမတဲ့ငါမမချချကွာပြင်းဘက်ကလန်ကိုကျမတို့ဆက်လက်ပြီးတော့ကျမတို့ရဲ့လီစမေးတရားဖြစ်ပေါ်လာပုံကိုအတူချုံဆေမချချကကျမတို့ကိုရှင်းပြသွားမှာဖြစ်ပါတယ်ဗောနော်ဆေမချချကိုဖိတ်ခေါ်ပါတယ်ပြမင်္ဂလာပါလို့ဝမ်းသာပါတယ်လို့ကျမတို့ဒီနေ့ဖျားတခင်ကိုချီးမွမ်းဖို့ရန်အတွက်ပြင်ဆင်တဲ့အခါမှာနေ့စဉ်ကျမတို့နှလုံးသားပြင်ဆင်ရတဲ့ကဲတို့ကျမတို့အသက်တာကိုလည်းနော်နေ့စဉ်ပြင်ဆင်ရတယ်နာယီနေ့အမြကျမတို့ဖျားတခင်ကိုဘယ်လိုချီးမွမ်းရမလဲဆိုတာကျမတို့နှလုံးသားကျမတို့အသက်တာကနေ့စဉ်ပြင်ဆင်နေဖို့လိုတယ်ဆိုတော့ကိုထပ်မံပြီးတော့ပြောပြချင်ပါတယ်လို့ဒီနေ့ခုနှစ်နှစ်တိုင်အောင်ဖျားတခင်ကကျမတို့လီစုမိသားရညီကောင်မတို့များကိုပို့ဆောင်တဲ့အသက်ရှင်ခွင့်ပေးတယ်အထူးသဖြင့်ကျမချီးမွမ်းခြင်းတဲ့အရာတစ်ခုကကျမတို့ကဒီနေ့တိုင်အောင်ကျမတို့ကအသက်ရှင်ခွင့်ပေးတယ်ကျမ်းမာစွာအသက်ရှင်ရခြင်းကိုအခွင့်ကိုပေးပြီးတော့မှဖျားတခင်ရဲ့နှုတ်ကပတ်တမန်တရားကိုခံယူရတယ်ဖျားတခင်နဲ့အတူတွားလာရတယ်ဖျားတခင်ရဲ့ကောင်းမြတ်ခြင်းကိုကျမတို့ခံစားရတဲ့အခွင့်ကိုဖျားတခင်ပေးတဲ့အတွက်အထူးပဲဖျားတခင်နာမတော်ကိုချီးမွမ်းပါတယ်လို့2005ခုနှစ်ကနေစပြီးတော့2005ခုနှစ်ဆယ်လပိုင်းဆယ်ရနှစ်ကြာပါတယ်အဲ့ဒီနေ့မှာကျမတို့လီစုမိသားရအစတင်ပါတယ်2005ခုနှစ်အဲ့ဒီဆယ်လပိုင်းဆယ်ရနှစ်မှာမိသားရမစတင်ခင်ကတည်းကကျမတို့ဘန်ကောက်မှာကျမစပြီးရောက်လာတဲ့နှစ်က2002ခုနှစ်ဖြစ်ပါတယ်စရောက်လာတဲ့အခါမှာအသင်းတော်မှာကျမရှိမှာပေါ့နော်အသင်းတော်မှာ MCA အသင်းတော်မှာမဗျာမလေးဆိုတာရှိတယ်နောက်ပြီးတော့မှလီတီယာတို့ရှိတယ်နော်ပြီးတော့မှအချီရှိတယ်အဲဒါလီတို့ရှိတယ်မမီတလောက်ဆိုတော့ကျမတို့3 4ယောက်ပဲရှိတယ်ကျမရောက်လာတဲ့အခါမှာဆိုတော့ကျေးဇူးတော်ကြောင့်သူတို့နဲ့တွေ့ပြီးတော့မှကျမဘုရားသခင်ရဲ့နှုတ်ကပတ်တော်အသက်ရှင်တဲ့ဘုရားရဲ့တမန်တရားကိုခံယူရတဲ့အသင်းတော်ကိုကျမရရှိတဲ့အတွက်ဘုရားသခင်ကရမ်းပဲကျေးဇူးတင်တယ်အထူးသဖြင့်ဘန်ကောက်ကိုရောက်လာတဲ့အခါမှာကျမဒီ MC အသင်းတော်မှာเนาะဖျားရဲ့စစ်မှန်တဲ့နှုတ်ကပတ်တမတရားကိုခံယူရတဲ့အတွက်အထူးပဲဖျားရဲ့ကျေးဇူးတော်ကိုချီးမွမ်းစရာဖြစ်ပါတယ်။ဘာလို့လဲဆိုရင်ကျမမြန်မာပြည်မှာတက်ရှင်တဲ့အခါမှာနှုတ်ကပတ်တမတရားကိုကျမမခံယူတတ်ဘူးเนาะဖျားကြောင်းတစ်ခါတလေသွားတယ်သူတို့ကလည်းပဲလူငယ်တပောင်ကတချင်းနေဆိုပြီးလို့ရှိရင်ကျမတို့ကထွက်သွားတယ်နှုတ်ကပတ်တော်နားထောင်တဲ့အချိန်ဆိုတာတိတ်မရှိဘူး။နားထောင်ပေမဲ့နားလာထောင်နေတာနှလုံးသားထဲမှာဘာမှမရှိဘူးဆိုတော့နှုတ်ကပတ်တော်ကကိုယ့်ကိုဘာပြောနေတယ်လဲဆိုတာလည်းဘာမှမသိဘူးဒါပေမဲ့ကျမဒီဘန်ကောက်ကိုရောက်လာပြီးတော့မှကျမအသက်တာပြောင်းလဲပြီးတဲ့နောက်မှာနှုတ်ကပတ်တော်ဟာဘလောက်ကောင်းတယ်လဲနှုတ်ကပတ်တော်ဟာအသက်တာကိုဘလောက်ထိတိဆောက်เสียဖြစ်စေတယ်လဲဆိုတာကျမကိုယ်တိုင်ခံစားရတယ်ကျမအသက်တာပြောင်းလဲလာတာနဲ့အမျှဖျားရဲ့နှုတ်ကပတ်တော်အပြင်ပြုတ်ပြင်လာတဲ့အရာတွေတွေ့ရတဲ့အခါမှာကျမနဲ့ဆက်ဆိုင်တဲ့ထိတွေ့တဲ့သူတွေကိုကျမ
ထိုကဲ့သို့ဘုရားရဲ့နှုတ်ကပတ်တမတရားကောင်းမြတ်တဲ့အရာကိုခံစားစေခြင်းနဲ့အရာကကျမနှလုံးသားကနေစတင်ပြီးတော့မှပေါက်ဖွာလာတဲ့အရာဖြစ်တယ်နော်။ဒါကျမယောသားစော်ဝန်ခံရင်ဒီလောက်ကောင်းတဲ့နှုတ်ကပတ်တော့ကျမခံစားရတယ်ကျမခံယူရတယ်။အဲ့ဒီနှုတ်ကပတ်တော်ကိုကျမရဲ့လီစုန်ညကမမများဘာသူတပင်ကျမလေးခံယူစေချင်တယ်အဲ့ဒီခါမှာကျမတို့ဒီကိုစပြောက်လာတဲ့ခါမှာကျမတို့လီစုရီကနည်းနည်းပါးပါးရှိတယ်ဒါပေမဲ့အဲ့ဒီရှိတဲ့လူတွေကအဝေးမှာလှုပ်တာများတယ်ဒီမြို့ပြင်ဖက်မှာလှုပ်တာများတဲ့ခါမှာကျမဘလို့စဉ်းစားလဲဆိုရင်အဲ့မှာရှိတဲ့အတင်းတော်မှာလည်းမရောက်လာနိုင်ကြဘူးလေနော်ရှိတဲ့နေရာမှာကိုယ်နီးကိုဟန်နဲ့နေကြတယ်အတင်းတော်လည်းမရောက်လာနိုင်ကြဘူးအဲ့ဒီခါမှာဖျားခင်ကျမနော်ဆုတောင်းတယ်အဲ့ဒီညီကောင်မတော်ကနေတကယ်ပဲဖျားရဲ့နှုတ်ကပတ်တော်ကိုဆံငတ်ပြီးတော့မှဖျားရဲ့နှုတ်ကပတ်တမန်တော်ကိုခံစားရမယ်ဆိုရင်တို့ရဲ့အသက်တာပြောင်းလဲလာပြီးတော့ကျမတို့လီစုလူမျိုးများဈားထဲမှာမြောက်များစွာဖျားခင်အလုတ်လုတ်လာမှာပဲလို့ကျမမျှော်လင့်ပြီးတော့မှအဲ့ဒီနေရာကနေကျမဆပြီးတော့မှလူစုတယ်နော်စုတယ်ဆိုတာဒီလိုပေါ့ရှိတဲ့နေရာမှာသွားပြီးမာသူတို့နဲ့တွေ့တွေ့တယ်သူတို့နဲ့မိတ်တရားပြုတယ်တဖြည်းဖြည်းနဲ့ကျမတို့မြို့ဖက်ကိုခေါ်ကြတယ်နော်မြို့ထဲမှာလှုပ်ရှားပေးကြတယ်ဒီလိုနဲ့ပဲကျမတို့ညီကောင်မတော်တွေမြို့ထဲမှာရောက်လာကြတာများတယ်ကိုနဲ့နီးစပ်တဲ့သူတယောက်ကဒီအတင်းတော်ကိုရောက်လာပြီးနှုတ်ကပတ်တော်ခံယူရတယ်ဆိုရင်အဲ့ဒီအရာကိုတိပြီးတော့မှနော်ခံစားရပြီးတော့မှကိုနဲ့နီးစပ်တဲ့လူတွေကိုခေါ်ကြတယ်ဒီလိုနဲ့ပဲရက်ဝေးမှနေတဲ့လူတွေကမြို့ထဲကိုရောက်လာပြီးတော့မှရောက်ရှိလာတာဖြစ်တယ်လို့အဲ့ဒါကိုဝန်ခံစေချင်တယ်နော်ကျမတို့လီစုညီကောင်မတော်မမရောက်လဲဘာလို့လဲဆိုရင်ကိုကမြို့ပြင်မှာရှိတယ်ဆိုရင်ဒီထဲကဒီမြို့ထဲမှာရှိတဲ့လူကကျမတို့ကိုတွေးဆောင်ပြီးတော့မှတိုက်တွန်းပြီးဒီကိုမရောက်လာနိုင်ဘူးဆိုရင်အဲ့လိုတွေးဆောင်ခေါ်တဲ့လူမရှိဘူးဆိုရင်ကျမတို့ကမြို့ပြင်မှာပဲနေပြီးမှရှိတဲ့နေရာမှာနော်နေပြီးတော့မှရောက်ရင်းနိုင်တဲ့သူပဲဖြစ်သွားမှာဒါပေမဲ့ကျမတို့နှုတ်ကပတ်တော်ဆားရတဲ့ခါမှာနော်အဲ့ဒီအရာတာကိုသိပြီးတော့မှကျမတို့သွေးဆောင်ကြတယ်ဒါတော့ကျမတို့မဗျာမလေးမဆား၍ကျမတို့နော်အဲ့လိုသွေးဆောင်ရင်းနဲ့ကျမတို့ညီကောင်မတွေတဖြည်းဖြည်းနဲ့ MC ကိုရောက်ရှိလာတယ်ဆိုတော့အတင်းဘန်ထိုင်းနိုင်ငံမှာမြန်မာအတင်းတော်မြောက်မြောက်ဆိုတာရှိပါတယ်ဒါပေမဲ့နေရာတိုင်းလိုလိုမှာကျမတို့လီစုတွေကအများကြီးမရှိဘူးဒီနေရာမှာအများဆုံးဖြစ်တယ်နော်ဒါပေမဲ့ဒီကနေပြီးတော့ဟိုစာပေါ်နော်အစဒီမှာပါဝင်တဲ့ညီကောင်မတွေကတော့တချို့အခုလီစုတင်းတော်ရှိလာတဲ့ခါမှာလီစုတင်းတော်မှာပါဝင်ကြတဲ့ညီကောင်မတွေလည်းရှိတယ်ဒါပေမဲ့စပြီးတော့ရောက်လာတဲ့သူကတော့ MC မှရင်ပါဝင်ကြတယ်နော်ဒါတော်တော်များများပါဝင်ကြတယ်နောက်မှကျွန်တော်တို့တခြားနေရာကိုရောက်တဲ့နေရာမှာပါဝင်တဲ့လူဖြစ်တယ်တခုကြည့်စိုးတော့ချင်းမွန်းစရာကကိုနှုတ်ကပတ်တော်စစ်မှန်တဲ့နှုတ်ကပတ်တမတရားကိုခံစားရတာနဲ့အမြဘယ်မှာပဲရောက်ရောက်အဲ့နှုတ်ကပတ်တော်မှာယက်တည်သွားတဲ့သူတွေဖြစ်တယ်ဆိုတာကိုအများတော်အားဖြင့်တွေ့ရတဲ့အတွက်ဖျားခင်ရဲ့ကျေးဇူးတော်ကိုအထူးချီးမွမ်းပါတယ်လို့ကျမတို့မိတ္တဟာယမဖြစ်ခင်မှာအတင်းတော်ကနေလဲနော်ကျမတို့လီစုအဲ့ဒီတုန်းကတော့လီစုအဖွဲလို့ပဲခေါ်တာတကူခုရှိပြီဆိုရင်ကျမတို့လီစုအဖွဲဆိုပြီးတော့မှပါဝင်ခွင့်အတင်းတော်ကနေပေးတယ်အဲ့ကျမတို့လည်းအခွင့်ရင်ရတိုင်းပါနော်ကျမတို့ပါဝင်တယ်တင်းတော်မှာပါဝင်နဲ့စီခံကြတယ်ဒီလိုနဲ့ပဲကျမတို့2005မှာစပြီးတော့မှမိတ္တရာဖြစ်လာတာဖြစ်ပါတယ်လို့မိတ္တရာစဖြစ်လာတဲ့အခါမှာလူ12ယောက်လား13ယောက်လားရှိတယ်ကျမစီမှာတပုံရှိတယ်အဲ့ဒါစပြီးတော့မှဆရာဦးတူကြာနေပြီးတော့မှကျမတို့ကိုမိတ္တရာစပြီးတော့မှစတင်ပြီဆိုတော့နေ့ရက်နေ့ဆရာကကျမတို့ကိုနှုတ်ကပတ်တော်ဝင်ရတယ်အဲ့ဒီမှာကျမရမ်းမမိတဲ့အရာတစ်ခုရှိရဲ့ဆရာနှုတ်ကပတ်တော်ဝင်ရတဲ့အချိန်မှာအချင်းချင်းချင်းရနေပြီးတော့မှကျမတို့တီဆောက်ပေးစေချင်တယ်အချင်းချင်းတဲ့နေပဲဥဆောင်တဲ့သူထွက်လာဖို့ဆရာအားပေးတယ်လို့ဆရာနှုတ်ကပတ်တော်ဝင်ငါရင်းနဲ့ပြောသွားတဲ့ခါမှာကျမတို့စက္ကကြတယ်နော်စက္ကရင်းနဲ့အဲ့ဒီထဲနေပြီးမှကျမလည်းယင်းနေ့ဖျားရဲ့အမှုတော်ဆောင်အနေနဲ့အစီခံရတဲ့အထိဖျားခင်ပို့ဆောင်လာတယ်ဆိုတော့ကိုဝန်ခံချင်ပါတယ်လို့အဲ့ဒါကိုကျမဆရာအဲ့ဒီနေ့အဲ့လိုတွင်တင်ခဲ့တဲ့အရာကိုကျမယင်းနေ့အထိဝန်ခံတယ်နော်ဟုတ်တယ်လို့ဘာလို့လဲဆိုတော့တခါလေကြာရင်ကျမတို့ကကိုယ့်ကိုယ်ကိုဥဆောင်မဲ့လို့အချားအဝေးရဲ့နေရှာတတ်တယ်ဒါပေမဲ့ကျမတို့ထဲကနေပြီးတော့မှနှုတ်ကပတ်တော်ခံယူနေကျမတို့ကတက်တာပြုတ်ပြင်းနေတဲ့အဲ့ဒီထဲကနေပြီးတော့ဖျားခင်ကပို့ဆောင်လာတယ်ဆိုတော့ကိုရှိဦးစွာချီးမွမ်းချင်ပါတယ်လို့ဒီလိုနဲ့ပဲကျမတို့နော်အခုဆိုရင်ခုနှစ်နှစ်တိုင်အောင်ရောက်လာတဲ့ခါမှာတကယ်ပဲအတင်းတော်မှာအမခံနေနဲ့ပါဝင်တဲ့ညီကောင်မတော်မတွေမြောက်များစွာထွက်လာတယ်။ဒီကနေပြီးတော့မှလူဟောင်းတွေထွက်သွားတဲ့လူရှိတယ်နော်အများကြီးရှိတယ်။ဒါပေမဲ့သူတို့ထွက်သွားပြီမဲ့ရှိရောက်တဲ့နေရာမှာနှုတ်ကပတ်တော်နဲ့ရက်တီတက်တဲ့ဖျားနဲ့အသက်ရှင်တက်တဲ့ဩဒါဟာဖျားလိုတော်မရှိဘူးဒါဖျားလိုတော်ဟုတ်တယ်ဆိုတာပိုင်းခြားပြီးမှအသက်ရှင်တက်သွားတယ်ဆိုတာကိုမြင်ကျွတ်ရတဲ့အတွက်ဖျားရည်ရဲ့ကြီးစုတော်ကိုထူးချီးမွမ်းပါတယ်လို့နော်အနေငယ်လောက်ပဲမိတ္တရာဖြစ်ပေါ်လာပုံကိုပြောပြချင်ပါတယ်လို့ရောက်စီတိုင်းပေါ်ဖျားခင်ကောင်းကြီးပေးပါစေ။